လူကြီးမင်းတို့ဤနေအိမ်ရှိကျက်တရေဆောင်ဖြစ်တဲ့ဘုရားကျောင်းဆောင်အတွင်းတရင်သုံးတော်မူသောမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးအားရွှေသင်္ကန်းကတ်လူပူဇော်တဲ့ကဲ့သို့ကြီးညိုတရာပွားများနိုင်စေရန်မိမိတို့နေအိမ်ရှိမြတ်စွာဘုရားဆင်းလူတော်အားရွှေအစစ်ချခြင်းလုပ်ငန်းကိုထူးအောင်နိဗ္ဗာန်ကုန်တိုင်မှာတာဝန်ယူဆောင်ရွက်ပေးနေပါပြီ။ဗိမ္မာန်စုံကိုဦးဆောင်ကရွေးချယ်ဖို့နိဗ္ဗာန်ကုန်ဆိုထူးအောင်မှာဇေဝဲဆို